ပါကစ္စတန်နိုင်ငံမှာမချသေးခင်ကဖြစ်ပွားခဲ့တဲ့အိုင်ယာစစ်သွေးကြောအဖွဲ့ရဲ့တိုက်ခိုက်မှုတစ်ခုကြောင့်တောင်အာရှနိုင်ငံတွေမှာစစ်သွေးကြောအဖွဲ့တွေရောက်ရှိနေမှုနဲ့ပတ်သက်ပြီးစိုးရိမ်မှုတွေမြင့်တက်လာခဲ့ပါတယ်။ကာရာချီပြည်နယ်တောင်ပိုင်းမှာရှိတဲ့သူတက်ရောက်နေတဲ့ဘာသာရေးကျောင်းကနေထွက်ပြီးအာဖဂန်နစ္စတန်နိုင်ငံမှာရှိတဲ့အိုင်ယာစစ်သွေးကြောအဖွဲ့ကိုဝင်ရောက်ခဲ့ခြင်းကအာဘစ်နာဝတ်စ်အားသက်20ဆရှိပါသေးတယ်။သုံးနှစ်ကြာပြီးတဲ့နောက်သူဟာပါကစ္စတန်နိုင်ငံကိုပြန်လာပြီးလူအသေးပြောက်အများဆုံးဖြစ်စေတဲ့တိုက်ခိုက်မှုတစ်ခုလှုပ်ဆောင်ခဲ့ပါတယ်။သူ့ရဲ့ကိုယ်ပေါ်မှာဖောက်ခွဲရေးပစ္စည်းတွေစီးနှောင်ထားပြီးပြီးခဲ့တဲ့လကကျင်းပခဲ့တဲ့ရုပ်ောက်ပွဲစီယုံရင်ပွဲမှာရှိတဲ့လူအကြီးတဲသူ့ကိုယ်သူဖောက်ခွဲခဲ့တာကြောင့်လူ149ယောက်သေဆုံးခဲ့ပြီး300ကျော်ဒဏ်ရာရခဲ့ပါတယ်။အာဖဂန်နစ္စတန်ကဘဲလူချစ်စတန်ပြည်နယ်နောက်တောင်ပိုင်းမှာဖြစ်ပွားခဲ့တဲ့တိုက်ခိုက်မှုဟာပါကစ္စတန်ရုပ်ောက်ပွဲကျင်းပမဲ့ဇူလိုင်လ25ရက်မတိုင်ခင်ရက်ပိုင်းလောက်အလိုမှာဖြစ်ပွားခဲ့တာဖြစ်ပြီးဝင်းကြီးကျော်ကောင်နာဝက်စ်ရဲ့ဝင်းရမည်ဖြစ်တဲ့ဒါဘီဂျီရွာကိုဖော်ရွေးမှုရှိတဲ့နေရာဖြစ်အောင်လုပ်ဆောင်ခဲ့တာပါ परेशानी नहीं है परेशानी से मुराद यह है कि इधर के लोग စိုးရိမ်မှုကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့မစိုးရိမ်ပါဘူးဘာလို့လဲဆိုတော့ဒီမှာနေထိုင်သူတွေကအေးအေးချမ်းချမ်းရှိပါတယ်ဒါဘာလို့ဖြစ်ရတာလဲဆိုတာနဲ့ဘလို့ဖြစ်ခဲ့လဲဆိုတာကိုကျွန်တော်တို့နားမလည်နိုင်သေးပါဘူးသူဒီလိုမျိုးတွေထဲမှာပါနေတယ်ဆိုတာကျွန်တော်တို့ဒီမတိုင်ခင်အရင်ကမသိခဲ့ပါဘူးသူဒီကနေပြောင်းသွားတယ်ဆိုတာတော့ကျွန်တော်တို့မသိပါဘူးသူ့အဖေပဲဒီမှာရှိပါတယ်ဒီပြည့်ရဖြစ်ပြီးမှဥပ္ပိသားစုတွေအားလုံးအာဖဂန်နစ္စတန်နိုင်ငံမှာရှိတယ်ဆိုတာကိုသိခဲ့ရတာပါဘာသာရေးကိန်းချင်းနဲ့ကျောင်းသားတယောက်ကဘာကြောင့်မွတ်စလင်ကျမ်းဖတ်သမားတေခံဘုံခွဲသူတယောက်ဖြစ်သွားလဲဆိုတာကိုနားမလည်နိုင်ဘူးလို့သူ့ရဲ့အင်ဒီရှင်းတယောက်ကပြောခဲ့တာပါဒါဘီဂျီရွာမှာအစ္စလမ်ကျမ်းဖတ်ဖွဲ့ငယ်တွေရှိနေတာကြောင့်ပါကစ္စတန်လုံခြုံရေးတပ်ဖွဲ့တွေဟာဒီရွာမှာလုံခြုံရေးတင်းကျပ်လိုက်ပါတယ်လုံခြုံရေးတပ်ဖွဲ့တွေကသူတို့တန်တရားရှိတဲ့သူတိုင်းကိုဖမ်းဆီးထိန်းသိမ်းမှုတွေလုပ်ဆောင်နေတာကြောင့်ဒီသာခံတွေအတွက်နေထိုင်စားတောက်ရိတ်ခက်ခဲတွေဖြစ်နေတယ်လို့နောက်ထပ်အင်ဒီရှင်းတယောက်ကပြောခဲ့ပါတယ်အတိခံဘုံဖောက်ခွဲမှုဖြစ်ပြီးကတည်းကဒီနေရာမှာရှိတဲ့လူတိုင်းစိုးရိမ်နေကြတယ်လုံခြုံရေးအဖွဲ့တွေကြောင့်ကျွန်တော်တို့တွေအဆင်မပြေတော့ဘူးသူတို့တန်တရားရှိတဲ့လူတိုင်းကိုဖမ်းတယ်ရှာဇက်လို့ခေါ်တဲ့ကြံရောင်းတဲ့သူကိုလည်းဖမ်းသွားတယ်သူကတော့လွတ်လာတယ်ပြီးတော့စဒန်ပက်တန်ကိုဖမ်းတယ်အဲ့ဒီကတည်းကသူ့အကြောင်းဘာမှမကြားရတော့ဘူးဆူဖီနာဝတ်စ်နဲ့သူ့မိသားစုဘမရှိလဲဆိုတာကျွန်တော်တို့လည်းမသိပါဘူးကျမ်းဖတ်ဖွဲ့တွေဟာလှုပ်ဝက်ပုံကွယ်ပြီးတူးချင်းနဲ့အဖွဲ့ငယ်ပုံစံမျိုးပြောင်းလဲလှုပ်ရှားလာတယ်လို့ဒီနေ့စောပိုင်းကကုလသမဂ္ဂလုံခြုံရေးကောင်စီအစည်းအဝေးခန်းစာမှာ ISD ရဲ့ပြောင်းလဲမှုနဲ့ပတ်သက်ပြီးဖော်ပြထားပါတယ်။ IS စစ်သွေးကြော်တွေဟာဆီးရီးယားအီရတ်မှာရှိတဲ့ IS စစ်သွေးကြော်အဖွဲ့အခိုင်အမာခြေကုပ်ယူထားတဲ့နေရာတွေမှာအရင်နှိမ့်ခဲ့တာကြောင့်စွန့်ရောက်ဖွဲ့တွေနဲ့ပူးပေါင်းမှုတွေရာနေချီပြီးပါကစ္စတန်ကနေထွက်သွားကြသူတွေလည်းပျောက်ဆုံးနေပါတယ်။ပါကစ္စတန်ရဲ့လုံခြုံရေးတာဝန်ရှိသူတယောက်ကတော့သူတို့ဟာနာဝက်စ်လိုမျိုးပုံကိုနေပြီးပုံကန်ထကြွဖို့စောင့်ဆိုင်းနေမှာကိုစိုးရင်ကြောင့်ပြောကြားခဲ့ပါတယ်